ချင်းနေရန်ကုန်မင်းဖုံးတရင်ဆောင်ကဥစွာတင်မြမဲ့တဲ့တင်ကတော့ပါရမီလန်တို့ချဲ့ခင်ချင်းနေမှုရန်ကုန်မြို့တော်ဝန်ကွယ်စင်စစ်ဆေးတဲ့တင်ဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးစီမံသားရေးဝန်ကြီးရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပွတ်တေဟာဒုတိယမြို့တော်ဝန်အတွေ့အမြင်နဲ့တာဝန်ရှိသူများလိုက်ပါပြီးဇန်နဝါရီလ20ရက်နေ့နဲ့ရှင်နာရီကလိုင်းမြို့နယ်12ရပ်ကွက်ပါရမီလန်ပြည်လန်းနဲ့ရန်ကုန်တက္ကသိုလ်လိုင်းနယ်မြေအဝင်းလန်းအကြားလမ်းသာတို့ချေကွန်ကရစ်ခင်းကျင်းနေမှုတို့ချေလန်းနဲ့အင်ယာလီကန်ဆက်အကြားလူသားချင်းချင်းစပိန်လက်ပြုပြင်ရန်မြေပြုပြင်နေမှုအင်ယာလီကန်မောက်မြေညိပြုပြင်နေမှုမြေအောင်လျက်စစ်တားလိုင်းများတရန်နေမှုနဲ့လမ်းမီတိုင်းများရွှေပြောင်းဆိုင်ထူရန်ပြည်စင်ဆောင်ရွက်နေမှုတို့ကိုကြည့်ရှုစစ်ဆေးပြီးလိုအပ်သည်များမှာကြားဖြစ်စေဆောင်ရွက်ပေးကြောင်းသိရပါတယ်ဒီသတင်းကိုတော့မုံမြင့်မောင်နဲ့ရွှေဝင်းတို့ကပေးပို့ထားပါပဲဖြစ်ပါရယ်ရှင်